ညီမနိုင်ငံသူနိုင်ငံသားအပေါင်းနဲ့စီဖန်Facebook ပေါ်များအားလုံးမင်္ဂလာပေါင်းတဲ့ခါကြောင့်ကြပါသေးလို့ဦးစွာထံမှနှုတ်ခွန်းဆက်တာပါတယ်။မေလ10ရက်နေ့ဟာဝါအိုဗီရင်ကင်ဆာဒေးသို့မဟုတ်ကမ္ဘာတာဝန်ကင်ဆာထိမှနေဖြစ်ပါတယ်။ဒီနေ့လေးမှာကျွန်တော်အနေနဲ့ဒီတာဝန်ကင်ဆာနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုအခုလိုပြောကြားခွင့်ရအတွက်အထူးဝမ်းမြောက်ဂုဏ်ယူမိပါတယ်။ပထမဆုံ
မိတ်ဆွေတို့ပြောရမယ့်အရာတားလို့အိမ်မှာဖြစ်ပါတယ်။မြို့သမီးတိုင်းမြို့သမီးတိုင်းမှာသူ့ရဲ့တိမ်ရဲ့ဘေးကပ်ရက်လေးမှာအဲမတန်လှပတဲ့အဲပလဲရောင်လေးနဲ့တူတဲ့အဲကျုပ်တီးတီးလေးနဲ့အရွယ်ချင်းတူလှတဲ့အဲအလုံးလေးနှလုံးရှိပါတယ်။အဲ့ဒီအလုံးလေးနှလုံးကိုတားဝင်လို့ခေါ်ပါတယ်။ဒီတားဝင်လေးဟာမြို့သမီးတယောက်တည်းလုံးဝမရှိမဖြစ်အေးပါလာတယ်။ဘာကြောင့်လဲဆိုတော့အဲမိခင်လောက်တယောက်ဖြစ်ဖို့အတွက်အဲသူ့ရဲ့သားဟုတ်လေးနော်လာတယ်လာတယ်ပောက်ခက်တဲ့နော်အဲသားဟုတ်ရင်နောက်တစ်ခါမြို့သမီးတယောက်ရဲ့တဘာဝအလှအဲကောင်းကြီးငားပြန်နေပြည့်စုံနေတဲ့ဟော်မုန်းမိမဟော်မုန်းတွေထုတ်ပေးတဲ့အဲသားဟုတ်ရင်ဒါကြောင့်မလို့ဒီသားဟုတ်ရင်ဟာချစ်စရာအကောင်းဆုံးမရှိမဖြစ်အေးပါလာတဲ့မိတ်ဆွေတို့ပြောရင်မမှားပါဘူးဒါပေမဲ့အဲအတန်ကိုကြောက်စရာကောင်းတဲ့ယောဂါကြီးတခုပြောမယ်ဆိုလို့ရှိရင်ဒီချစ်စရာအကောင်းဆုံးမိတ်ဆွေရနေကြောက်စရာအကောင်းဆုံးရန်သူကြီးဖြစ်သွားနိုင်တဲ့ယောဂါကတော့တားဝင်ကင်ဆာပဲဖြစ်ပါတယ်။တားဝင်ကင်ဆာဘာကြောင့်ဒီလောက်တော့ကြောက်စရာကောင်းတာလဲ။အဲပြောရမယ်ဆိုလို့ရှိရင်မျိုးပွားအင်္ဂါတွေမှာဖြစ်တဲ့တခြားကင်ဆာယောဂါအားလုံးထက်တော့ပိုးပြီးတော့အသေးပြောက်များတယ်။အဲတားဝင်ကင်ဆာကိုကျွန်တော်တို့ကဘယ်လိုပြောလို့ရှိလဲဆိုလို့ရှိရင်အဲကြောက်မဲ့ဖွယ်အကောင်းဆုံးအဲတိတ်တိတ်ရောက်ရှိလာတဲ့နော်အတန်တိတ်တူတတ်သမားလို့ကျွန်တော်ပြောလို့ရှိကြတယ်ပြောမယ်ဆိုတော့အတန်တိတ်ရန်သူပေါ့လေအဲဘာကြောင့်เนาะသူဒီလောက်တော့ကြောက်စရာကောင်းတာလေဆိုတော့သူ့ရဲ့တဘာဝကအဲဥပမာတခြားတားဟုတ်ရင်ကင်ဆာပေါ့လေမတူတဲ့သူ့ရဲ့ထူးခြားတဲ့တဘာဝကြောင့်ဖြစ်ပါလေသူဟာဟိုမိမတယောက်ရဲ့ဟိုဝမ်းကောင်းတဲ့မှာเนาะတိတ်တိတ်လေးပုံအောင်နေတဲ့တဘာဝရှိတယ်ဒါကြောင့်မလို့အဲသူ့မှာယောဂါတခုအဲ့လိုကင်ဆာယောဂါတခုဖြစ်လာပြီဆိုရင်စောစောစီစီတိမှုခက်ခဲပါလေတားဝင်ကင်ဆာဖြစ်လာပြီဆိုလို့ရှိရင်မတိတ်ငေါကင်ဆာဖြစ်တယ်လို့เนาะအဲသူ့မှာဖြစ်တဲ့တကယ့်တရားခံဗိုင်းရပ်စ်မရှိဘူးအဲတိတ်ငေါကင်ဆာမှာဆိုလို့ရှိရင်เนาะဟာပုံမှန်တွေးနေစဉ်းစားပဲအဲအဲ့လိုမျိုးယောဂလက္ခဏာရှင်းရှင်းလင်းလင်းမရှိဘူးနောက်ပြီးတော့သူ့ကိုကာကွယ်တဲ့နည်းတွေမှာတိတ်ငေါကင်ဆာမှာဆိုလို့ရှိရင်ကာကွယ်ဆေးတွေထိုးတာလို့เนาะတိတ်ငေါကင်ဆာအကျိုးဆင့်နေတော့ဆစ်ဆီးပြီးတော့စောစီးကုသเนาะကာကွယ်တဲ့နည်းတွေရှိပေမဲ့ဒီတားဝင်ကင်ဆာမှာတော့ကန့်ဆိုးစွာနဲ့အဲခုနကလို့เนาะဖြစ်တဲ့တရားခံကိုတေချာမသိတာအဲယောဂလက္ခဏာတွေကခုနကလို့ရှင်းရှင်းလင်းလင်းမရှိတာအဲယောဂဖြစ်လာပြီဆိုလို့ရှိရင်နောက်ကျမှသိပြီးတော့အာဆရာဝန်ကြီးနောက်ကျမှရောက်ရောက်တဲ့အခါကျတော့အဲဈေးကူတဲ့အခါနောက်ကျပြီးတော့တေဆိုးတွေနဲ့တေရတာသူ့ရဲ့ကြောက်စရာအကောင်းဆုံးချက်တွေပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီတားဝင်ကင်ဆာနဲ့ပတ်သက်လာရင်ပမာသုံးနေနဲ့တိတိနာကတော့အဲသူဟာမြို့သမီးတွေအသက်40ကျော်လာပြီဆိုသတိထားရမယ်50နဲ့80ကြားထဲမှာအများဆုံးဖြစ်တယ်ဘသူဒီမှာကိုဖြစ်များလဲဆိုတော့အပြူကြီးတွေအဲအိမ်တော်ကြပါမယ်ကလေးမမွေးတဲ့အဲမြို့သမီးတွေမှာပိုးပြီးဖြစ်တတ်တယ်အထူးသဖြင့်အဲမိမိရဲ့မျိုးရိုးထဲမှာအဲဒီလိုတားဟုတ်ရင်ကင်ဆာဖြစ်ဖို့တဲ့ပါလာပြီဆိုရင်အဲအထူးသတိထားဖို့လိုပါတယ်ဘာကြောင့်လဲဆိုတော့သူဟာမျိုးရိုးလိုက်တယ်လို့ပဲဖြစ်ပါတယ်အဲ့တော့မြို့သမီးတယောက်ဟာအဲဝတ်သူရဲ့ဘိုက်ထဲမှာနော်မေအိမတာဖြစ်လာမယ်ဘိုက်ဖောင်းလာမယ်ဘိုက်မှာအလုံးဆမ်းမိမယ်တော့အစာမကြေသလိုလေပွားသလိုဖြစ်မယ်အဲတော့အစာတောက်တွေပြက်ပြီးတော့ပိန်လာမယ်ဆိုရင်ဒါဒီလက္ခဏာတွေဖြစ်လာပြီဆိုလို့ရှိရင်လုံးဝမပေါ့ပါနဲ့အဲသူကတားဝင်ကင်ဆာရဲ့နော်ဖြစ်တတ်တဲ့လက္ခဏာဒီလိုမျိုးလက္ခဏာဖြစ်တတ်ပါဒါကြောင့်မလို့နော်အဲ့လိုလက္ခဏာဖြစ်လာပြီဆိုနီးဆရာဆရာဝန်တားဖွားမိရအထူးကုဆရာဝန်တွေဒီမှာပြတ်တာပြီးတော့ဒီယောဂဟောမဟုတ်ကိုအမြန်ဆုံးစစ်ဆေးပြီးတော့အမြန်ဆုံးထိထိရောက်ရောက်နဲ့စေကုတနိုင်ပြီဆိုလို့ရှိရင်အဲ့အငြင်းရနေပြီတော့လုတ်ကင်းပြီးတော့ကျမ်းမာချမ်းသာဖြစ်ပါလေ။အေးပဲဒီလိုဖြစ်တဲ့ခါကြလို့ရှိရင်ပေါ့ဆပြီးတော့တော့မဖြစ်တော့ပါဘူး။ဘာချိုးကြော်လဲဘိုက်မှာအလုံးရှိတာကိုတော့ထုံမန်းနေရေမန်းနေပျောက်စီစီရိုင်းနေတော့ပြီးကုမယ်ဆိုလို့ရှိရင်ရေလိုက်လွဲပြီးတော့အေးယောဂရဲ့လက္ခဏာတွေအများနဲ့ဆိုးွားလာတဲ့ခါကျမှဆေးရုံဆေးကန်းတွေရောက်တဲ့ခါကျရင်အေးအနဲ့ထွင်ရမယ့်ကိစ္စပေါ့စိန်နဲ့တော့ပေါ့ပါလို့ဖြစ်သွားပြီးတော့တဲ့အငြင်းကြီးမားစွာထိခိုက်နေမှာဒါကြောင့်မလို့အဲမြို့သမီးတယောက်เนาะအသက်40ကျော်လာပြီအဲသူအစားတောက်တွေပြက်မင်းပိန်လာမင်း
ไปดีพ้องลาเมอสามจีลีบวชรูปขึ้นเมไปมาบ่ติงงาเสียผู้จิตลงนี่ซ้ํามีเมโซสิลงมาบ่พ่อซะเวเนนี้อ่ะเสียเวเสกันตาความมีอุปเสมณีสิอะเมนซุเอตวายอกยัตตะพี่รอดิโยคะฮ้องโกโกเสกุตะเอโยคะชาพุยเนาะอธิยอกซอซอเสกุตะไหนเมโซสิดิโยคะเบี้ยนี่กินเว้นไหนมาဖြစ်ပါတယ်လို့เอดิมีละရှင်းนี่เนาะกระบะ ตาวินเกษาเทมันนี่ดิมาดิโยคะจ่อมไปกองหมดเอดิโยคะผิดล่ะดัดเดตุรีเอดิโลโยคะไม่ผิดอ๋อเอผิดล่ะรู้สิเนี่ยอัญญ์ซุเอเปี่ยวกินเนี่ยอ๋อซ้อมยันช่ำยันเสร็จอัจฉะดิโหติฉิเจียผิดญาติๆมาနိုင်ငံသားအားလုံးကျမ်းမာပြောရှင်ကြပါသည်လို့ဆုမွန်တောင်းပါတယ်ကျေးဇူးတင်ပါတယ်